ဲဒီတစ်ခါမှာတော့အရန်ကိုလွယ်ကူရိုးရှင်းတဲ့ငပြောပေါင်းလေးလှုပ်ရှားမယ်ချစ်တဲ့ငယ်ချင်းတို့စီမှာဒီတက်ကောင်းတဲ့နီးလေးရှိရင်လည်းဝေးမြပေးပါဦးအရင်ဆုံးလေးပါးစီရဝေလာတဲ့ငပြောချင်းနဲ့တူတဲ့ငပြောသီးလေးတွေကိုခွန်းနွားမယ်ဒီနေရာမှာတော့မိမိကြိုက်နေတဲ့ငပြောသီးကိုရွေးပြီးသုံးလို့ရပါတယ်ပြီးရင်တော့ရေတိုးစူအောင်တည်ထားတဲ့အထဲကိုငပြောသီးပြုတ်ရင်မမဲအောင်ရှာလကရည်နဲ့စားလေးထည့်ပြီးရင်တော့ခွာထားတဲ့ငပြောသီးတွေထည့်ပြုတ်7မိနစ်လောက်ပြုတ်ပြီးသွားရင်တော့ငပြောသီးလေးတွေကပျော့ဤလာပါပြီငပြောသီးတွေကိုဖဲ့ထုတ်ပြီးတော့ရေစစ်ထားမယ်။ငပြောသီးပေါ်မူတည်ပြီးတော့ပြုတ်ရတဲ့အချိန်ကွာပါလိမ့်မယ်။ပြီးရင်တော့ငပြောသီးထက်ပြုတ်ထားတဲ့အိုးနဲ့ပဲအုံးတို့တဘူးရေတဘူးရော့ထက်တကြားတော့စားနေတဲ့လောက်ထက်ပြီးရင်စားလေးနဲ့နဲ့ထက်အကုန်လုံးကိုရောပြီးတော့စူအောင်တဲတာအုံးတို့ရေတွေပွပွဆူလာပြီးဆိုတော့မှခုနကပြုတ်ပြီးဖဲ့ထားတဲ့ငပြောသီးကိုထည့်ပြုတ်အဖုံးအပ်ပြီးတော့စူအောင်ထက်တယ်ပါအုံးတို့ရေနည်းနည်းပြစ်သွားပြီးငပြောသီးလည်းဣသွားပြီးဆိုလို့ရှိရင်အစင်သင်းဖြစ်ပါပြီ။ငပြောပေါင်းလေးရောမိမိကြက်နှစ်တက်ရာအုံးဒီနှမ်းတောင်းတို့နဲ့တွဲဆလို့ရပါတယ်။ဒီမှာတော့စီဒီကအုံးမှုန့်ထဲတယ်။ပြီးရင် pistachio nuts လေးတွေထဲပါတယ်။လိုက်ဖက်မဲ့မိမိကြက်နှစ်တက်ရာနဲ့တွဲပြီးတော့ဆလို့ရပါတယ်။မစားခင်အရင်ဆုံးဖျားစွန့်တော့ကက်ပြီးရင်တော့စွန့်ပြီးစားပါမယ်။ချစ်တဲ့ငယ်ချင်းတို့စားပါဦး။အနံ့လေးကမှွေးပြီးတော့ငပြောသီးလည်းဣဆက်နေရပဲ။အရန်ကိုဆလို့ကောင်းပါလေ။ချစ်တဲ့ငယ်ချင်းတို့လည်းလိုက်လို့စားကြည့်နော်။ကဲစားပြီးပြီဆိုရင်တော့ထုံးစံအတိုင်းစေးကြောရေတုပ်အဝိနဲ့အုပ်